အားလုံးမင်္ဂလာပါအင်းမြတ်အကျူကေရှင်းမှာယနေ့သင်ကြားမယ့်သင်ကြားရေးလက်ဆင်ကတော့ဂျီစစ်တင်ရောအခန်း3ရဲ့လက်ဆင်32ပဲဖြစ်ပါတယ်ဆရာတို့ပုံစံနံပါတ်9ကိုဆက်လက်လေ့လာရအောင်ပါပုံစံနံပါတ်9မှာဆိုရင်ကွက်လက်တွင်လူတော်ကိန်းများဖြစ်ပါလို့ပြောထားပါတယ်နံပါတ် 1 + 2.5 = 2.9 လို့ပေးထားပါတယ် 3.9 ကနေ 2.5 ကိုနှုတ်လို့ရရှိလာတော့တန်ဖိုးသည် 1.4 ပဲဖြစ်ပါတယ်နံပါတ်2 1.7 + 2.4 + 8လို့ပေးထားပါတယ် blend တန်ဖိုးကိုလိုချင်+5.25ကိုဘက်ရောက်ရင် -5.25 ပဲဖြစ်ပါတယ်7နဲ့ကနေ5.25ကိုနှုတ်လို့ရရှိလာတော့တန်ဖိုးသည် 1.75 ပဲဖြစ်ပါတယ်နံပါတ် 4 6.55 - blend = 2.45လို့ပေးထားပါတယ် ညာရတဲ့ကနဲတာကိုနှုတ်ညာလက္ခဏာတက်ပါဒီဘက်မှာလဲမိုင်းနပ်ကျန်ခဲ့ပါတယ်မိုင်းနပ်မိုင်းနပ်ကျေသွားမှာပဲဖြစ်ပါတယ် 6.55 ထဲကနေ 2.45 ကိုနှုတ်လို့ရရှိလာတော့တန်ဖိုးသည် 4.1 ပဲဖြစ်ပါတယ်နံပါတ် 5 +- 3.98 = 5.32လို့ပေးထားပါတယ် -5.32 ね 3.98ね、ပေါင်းလို့ရရှိလာတော့တန်ဖိုးသည် 9.3 ပဲဖြစ်ပါတယ်။နံပါတ်6 +- 11.67 = 40.48လို့ပေးထားပါတယ်။-ပါညီမကြီးရဲ့တပတ်ကိုရောက်ရင်ဆရာတို့+ဖြစ်သွားပါမယ်။ပေါင်းပေးလိုက်ရင်ဆရာတို့ဘလန့်တန်ဖိုးရပါပြီ။48ね 11.67ね、ပေါင်းလို့ရရှိလာတော့တန်ဖိုးသည် 20.15ပဲဖြစ်ပါတယ်။နံပါတ်9 12.35 + 2.478လို့ပေးထားပါတယ်။+ပါညီမချင်းရဲ့တပတ်ကိုရောက်ရင် -ပဲဖြစ်ပါတယ်။48.8ထဲကနေ12.35ကိုနှုတ်လို့ရရှိလာတော့တန်ဖိုးသည် 2.43 ပဲဖြစ်ပါတယ်။နံပါတ် 10 +- 23.89 = 3.8 = 30.6 လို့ပေးထားပါတယ်။ +ပါညီမချင်းတပတ်ကိုရောက်ရင် -ပဲဖြစ်ပါတယ်။32.28အိန်းတိုင်းနဲ့ပေါင်းလို့ရရှိလာတော့တန်ဖိုးသည် 37.42 ပဲဖြစ်ပါတယ်။နံပါတ်10 72.90 + blend = 102.72လို့ပေးထားပါတယ်။+ပါညီမချင်းတပတ်ကိုရောက်ရင် -ပါ 102.60လို့ရကနေ 77.90ကိုနှုတ်လို့ရရှိလာတော့တန်ဖိုးသည် 24.7 ပဲဖြစ်ပါတယ်။ချနေ့တင်ကြားပေးခဲ့တဲ့ပုံစံနံပါတ်9ရဲ့ရှင်းလင်းချက်ကိုနားလည်လိမ့်မယ်လို့ထင်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ